顺利。喝完了没呢？马上喝完了哟。哈哈哈哈哈。哎呦，都到了，已经到了，是不是？下楼，没有下楼。下楼，下楼。下楼，下楼。下楼，你看有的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 有ကျန်တဲ့ဟာတွေဘာမှစိုးရိမ်မစိမ်းသာအောင်ရအောင်ဖြည့်ရှင်းမယ်ရင်းဆိုင်မယ်
အကောင်းဆုံးဘဝတစ်ခုအချိန်တိုင်းတာတစ်ခုနေကြားလို့ရှင်ဒီလိုအချိန်နေလေးဖြစ်လာမယ်ဆိုပြီးဆိုပြီးတော့ဒါရိုက်ရှင်ထားတာမဖြစ်ဖြစ်အောင်ကြိုးစားငယ်လုပ်ခဲ့တယ်မရှိဘူးအဲမရှိဘူးတော်ပါရဲ့ဘာလို့လဲလားအဓိကတော့80%လောက်ကတော့ဒီသူ့ရဲ့သူ့အဖော်ရနေခြင်းနဲ့စိတ်တစ်ခုပေါ့နော်အဲ့ဒါတစ်ခုပါပဲနောက်တစ်ခုကကြတော့လေအဲခုနပြောလို့ပေါ့နော်ဟိုကဲဒါသားသမီးဆိုတော့လေရလာရန်လာပါပဲတချို့အရန်လိုချင်တယ်တော့မဒါကိုယ်တွေလည်းအရန်ကြီးကြိုးကြိုးသားမဟုတ်ပဲနဲ့ဒါရသွားတယ်ပေါ့နော်ဒါပေမဲ့ဟိုလိုချင်တာလေးနဲ့တိုက်ဆိုင်သွားတယ်အရန်ခဲရင်တယ်ပေါ့နော်နောက်တစ်ယောက်ရဖို့အတွက်ခဲရင်တယ်အဲဆိုတော့တော့ကြောင့်ခဲရင်နဲ့ရသွားတယ်ပေါ့နော်ဆိုတော့ပျော်တယ်ပေါ့နော်ဒါအဲ့ဒါလေးပါပဲသားငယ်လေးကိုကြတော့ဖြိုးပြေးပိုင်ဆိုပြီးပေးထားတယ်အကြီးလေးကဖုံးပြေးပိုင်အခုအငယ်လေးကကျတော့ဖြိုးပြေးပိုင်ပေါ့နော်ပြီးတော့အိမ်နာမည်လေးအနေနဲ့နင်းနေအနေနဲ့ကတော့ဒါဆိုပြီးရဲ့ချစ်ကြတဲ့မိမိနဲ့ fan တွေကနေပြီးတော့တကြံမမွေးတဲ့တသားလေးတကြံအကျိုးဆိုတော့သူတို့ပေးတဲ့မက်နေပေါ်မူတည်ပြီးတော့ဖေဖေကိုတိုင်မယ်ဖေဖေအဲ့မှာဂျန်ဂျန်ဆိုတဲ့တကြံလဲတကြံလဲပါတယ်ဂျန်ဂျန်ပေါ့နော်ပြီးတော့ကျန်းလဲကျန်းပါတယ်နော်အဲ့လိုဂျန်ဂျန်ဆိုတဲ့နင်းနေလေးကခလေးတော့ပို့ပြီးတော့ပေါ့နော်ကောင်းမယ်ထင်တယ်ဆိုတော့နင်းနေကအဲ့လိုလေးပေးထားတယ်ပေါ့အဲ့ဒါကတော့ตัวปอมมาหมดแล้วก็だแม้ฉันเอาเสร็จแจ้งสารออกท้าหมู่นี่แหละปามาลุเทมมาเลยถ้าเราမျိုးသမီးကိုမေးကြည့်အောင်เนาะပါနေပြီးတော့ပြပါအောင်အဲဆိုတော့ဟိုချင်းနေအားလုံးကကောင်းနေဆုံးသူအများအားလုံးကိုဆိုပြီးတော့လက်ခံနိုင်ရမယ်ပြောလို့ရစိတ်ချမ်းသာကိုကိုခံပြီးနေနိုင်ရမှာเนาะမျိုးသားကရှိတဲ့အချိန်ကနည်းပင်မဲ့လဲမျိုးသားရှိတဲ့အချိန်မှာဆိုပြီးတော့ဘယ်လိုမျိုးပျော်ရွှင်တဲ့မိသားစုဖြစ်အောင်ပြီးတော့စိတ်ချမ်းသာအောင်နေမလဲအဲ့လိုမျိုးလေးကိုယ်ကောင်းတယ်မှာအများနဲ့တွေးပြီးတော့ကိုယ့်နဲ့ကိုယ်လည်းရုံမကြအောင်ကိုယ့်စိတ်ကိုကိုယ့်နဲ့ကိုယ်စိတ်ဆင်းရဲနေလဲငါရုံဆိုးလို့ဖြစ်ရုံကြလို့ဖြစ်ငါဒီရုံလေးနဲ့ငါအလုပ်တွေအများကြီးလုပ်ရမယ်ငါသားလေးအလဲမလဲအမလေးမိမေကချောလိုက်တာအဲသားကြီးတော့ရေးပြောတယ်အခုဆိုပြီးအိမ်မှာနေဆိုပြီးလုံးဝမပြေဘူးလုံးဝမပြေဘူးအခုပြင်လိုက်တော့မိမေချောလိုက်တာလို့ခုနကအဲအဲ့လိုမျိုးလေးသူဖတ်တယ်အဲအဲ့လိုမျိုးပေါ့နော်အဲအဲ့လိုမျိုးလေးဖြစ်အောင်ကိုယ့်ကိုယ်စိတ်ကိုပဲပေါ့နော်အဲပြင်ဆင်ပြီးတော့ပဲနေတယ်။အဲဒီကမျိုးသားလည်းပြန်လာတဲ့ခါကျရင်ကို view site ပြီးတော့လည်းကို view site တယ်။မျိုးရောင်းစလုံးကသားသမီးတွေသားမိမိသားစုကအမျိုးသားကိစ္စအပြင်သွားတယ်ဆိုရင်လည်းအကုန်လုံးကားထဲမှာ roar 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 အိမ်ကိုပြန်ရအောင်လည်းမိုးချုပ်အဲ့လို roar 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 ပြန်ရအောင်ပေါ့နော်မခွဲဘူးပေါ့နော်။အဲ့လိုမျိုးလေးပျော်ရွှင်မှုလေးရအောင်လို့ရှာတယ်ဒီနောက်ကတော့ခဏနှစ်အခုဆိုရင်ဆိုရင်ရုပ်တွေမကဘူးဆိုပြီးမိသားစုပေါ့နော်ဆိုပြီးမျိုးသားဆိုပြီးတသားလေးတွေကိုဘီယူဒီဇိုင်းချစ်ပေးကြတယ်တယောက်ချင်းစီအားလုံးကျေးဇူးတင်ပါတယ်ဆိုပြီးလုံခြုံရာရှိတဲ့လုပ်ငန်းတွေနဲ့ဆိုပြီးတော့နောက်ဆက်ပြီးတော့တသားတို့အတွက်ရှေ့ဆက်ပြီးဝေဖန်မှုတွေရှိပါတယ်